မင်္ဂလာပါခင်ဗျာရန်ကုန်ခေတ်တက်ကနေဒီကနေ့နေ့လည်ခင်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ပြစ်ခတ်ရှင်းလင်းခံရပြီးတည်ဆုံးသွားတဲ့စစ်ကောင်စီရဲ့အငြင်းစားဗိုလ်မှူးချုပ်အုံးသွင်ရဲ့မတားကြအတုပကိုအခမ်းအနားနဲ့စစ်တင်းကြီးမှာဒီကနေ့ကြိုမယ်ဆိုပါတယ်ရခိုင်ပြည်ကြောက်တော်မှာအကြမ်းဖက်စစ်ကောင်စီတပ်ကပြစ်လိုက်တဲ့လက်နက်ကြီးကြီးထိမှန်ပြီး9နှစ်အရွယ်ကလေးငယ်တဦးတည်ဆုံးသွားပါတယ်မြင်းမူမှာအကြမ်းဖက်စစ်ကောင်စီရဲ့ထောက်ပို့ကားမိုင်းဆွဲခံရပြီးပျက်စီးသွားတဲ့အပြင်စစ်ကူလာတဲ့ချေချင်းစစ်ကြောင်းကိုပါထပ်မံမိုင်းဆွဲတိုက်ခိုက်ရမှာစစ်ကောင်စီဘက်က2ဦးသေသွားတဲ့သတင်းပါဝင်ဒီကနေ့နေ့လည်ခင်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ရန်ကုန်တိုင်းလှိုင်မြို့နယ်မှာစက်တင်ဘာလ24ရက်နေ့မွန်လယ်ပိုင်းကပြစ်ခတ်ရှင်းလင်းခံရပြီးသေသွားတဲ့စစ်ကောင်စီရဲ့အငြင်းစားဗိုလ်မှူးချုပ်အုံးသွင်ရဲ့မတားချအတုပကိုအခမ်းအနားနဲ့မင်္ဂလာတုံစစ်တင်းကြီးအတွင်းဒီကနေ့စက်တင်ဘာလ26ရက်နေ့မှာတကြုံမဲလို့သိရပါတယ်ဗိုလ်မှူးချုပ်အုံးသွင်ရဲ့အလောင်းကိုမင်္ဂလာတုံစစ်စေးရုံငိမ့်အေးဇရက်ကစစ်တင်းကြီးကိုပို့ဆောင်ပြီးသူ့ရဲ့အတုပကိုစစ်ကောင်စီဘက်ကအရာရှိကြီးအဟောင်းတွေနဲ့လက်ရှိတာဝန်ထမ်းဆောင်နေတဲ့သူတွေတက်ရောက်ကြမှာဖြစ်တယ်လို့လုံခြုံရေးကိုလည်းတင်းကျပ်ထားတယ်လို့သိရပါတယ်ဗိုလ်မှူးချုပ်အုံးသွင်နဲ့အတူပြစ်ခတ်ရှင်းလင်းခံရတဲ့တမတ်ဖြစ်သူဗိုလ်ကြီးဟောင်းရဲတေစာရဲ့နာရင်းနဲ့ပတ်သက်လို့တော့တစုံတရာမသိရှိရပဲနှစ်ဦးစလုံးကိုအတူတူတကြိုပွဲရှိတယ်လို့လဲရန်ကုန်ခေတ်ရဲ့သတင်းရင်းမြစ်ကဆိုပါတယ်အဲ့ဒီလိုအကြမ်းဖက်စစ်ကောင်စီရဲ့ဗိုလ်မှူးချုပ်အုံးသွင်တိုက်ခတ်ရှင်းလင်းခံရမှုကြောင့်စစ်ကောင်စီတပ်ကအငြင်းစားယူထားတဲ့ဗိုလ်မှူးအဆင့်ကစပြီးဗိုလ်ချုပ်နဲ့ဒုတိယဗိုလ်ချုပ်ကြီးအဆင့်အထိစိုးရိမ်ထိတ်လန့်နေကြတယ်လို့လက်နက်ကင်ဆောင်ပွင့်ပေးဖို့တွေကိုလည်းတိုက်တွန်းပြောဆိုမှုတွေရှိလာနေတယ်ဆိုပါတယ်ရခိုင်ငါတပ်လုံခြုံရေးအသိနဲ့ CCTV တပ်သားအတွာလာတွေကိုရှော့ချဒါတွေနဲ့လုံခြုံရေးဝန်ထမ်းတွေကိုတုံးမြင့်ခန့်ထားတာတွေကိုလည်းလှုပ်ဆောင်နေကြတယ်လို့သိရပါတယ်ဒီဖြစ်စဉ်ကြောင့်အကောင်လုံးကထိတ်လန့်နေကြသလိုသူတို့မလုံခြုံတာကိုခံစားမိနေကြပြီးရန်ကုန်မှာနေတဲ့သူတွေကနေပြီးတော့ပြောင်းဖို့စဉ်းစားနေကြသလိုတချို့တွေကလည်းထိုင်းနဲ့စင်ကာပူကိုထွက်ဖို့ပြင်ဆင်တာတွေလည်းကြားရတဲ့အပြင်လက်နက်ပေးဖို့တောင်းဆိုတာတွေရောနဲ့လက်ရှိယာလူတာဝန်ရှိသူကတော့အငြင်းစားတွေထပ်ဆိုင်လုံခြုံသေးပေမဲ့အငြင်းစားတွေအားလုံးကိုလုံခြုံရေးပေးထားဖို့ကလည်းမဖြစ်နိုင်ဘူးလို့တက်တဲ့ရင်ရင်းမြစ်တစ်ခုကပြောထားပါတယ်ခင်ဗျာဒီတစ်ခါရခိုင်ပြည်ဘက်ကသတင်းကိုကြည့်အောင်ပါရခိုင်ပြည်ကြောက်တော်မြို့နယ်ငကရာကျေးရွာမှာစက်တင်ဘာလ25ရက်နေ့ည7နာရီလောက်ကအချမ်းဖက်စစ်ကောင်စီတပ်ကပစ်လိုက်တဲ့လက်နက်ကြီးကြီးထိမှန်ပြီးအသက်9နှစ်အရွယ်ကလေးငယ်တဦးသေဆုံးသွားရတယ်လို့အမျိုးသားတဦးဒဏ်ရာရသွားတယ်လို့ကျေးရွာသားတွေကပြောပါတယ်ငရယာကျေးရွာတဖက်ကမ်းမှာရှိတဲ့စစ်ကောင်စီရဲ့ကြောက်တော်စကခ6ကနေညအချိန်ကြီးမှာလက်နက်ကြီးလက်နက်ငယ်တွေနဲ့ဒရက်ဇက်ပစ်ခတ်ခဲ့တဲ့အတွက်လက်နက်ကြီးကြီးထိပြီးကလေးငယ်ကတေဆုံးခဲ့ရတာဖြစ်တယ်လို့ဆိုပါတယ်တေဆုံးသွားတဲ့ကလေးငယ်ရှိတဲ့နေအိမ်ပေါ်ကိုသူတို့အိမ်နေတဲ့အချိန်လက်နက်ကြီးကြီးကျသွားတယ်လို့ကလေးထိသွားတော့လူမှုကူညီရေးအသင်းတွေကိုဖုန်းဆက်တဲ့အခါမှာသူတို့လည်းလာလို့မရဘူးလို့ပြောတဲ့အပြင်ဥကျော်စိန်ဆိုသူလည်းဒဏ်ရာရသွားတယ်လို့အမည်မဖော်လို့သူတဦးကပြောပါတယ်တေဆုံးသွားတဲ့ကလေးငယ်ကိုဒီကနေ့စက်တင်ဘာလ26ရက်နေ့မှာတကြိုသွားမှာဖြစ်တယ်လို့လဲမိသားစုဝင်တွေကပြောပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ20ရက်နေ့ကလည်းစစ်ကောင်စီရဲ့စကခ6ကနေလက်နက်ကြီးပစ်ခတ်မှုကြောင့်ငရယာကျေးရွာကမိသားစုဝင်4ဦးဒဏ်ရာရရှိသွားတယ်လို့လူနေအိမ်အချို့လည်းပျက်စီးသွားခဲ့ရပါတယ်။တိုက်ပွဲဖြစ်ပွားမှုတစုံတရာမရှိဘဲအခုလိုအကြမ်းဖက်စစ်ကောင်စီဘက်ကမကြာခဏပစ်ခတ်နေမှုတွေကြောင့်ငရယာကျေးရွာသားတချို့ဟာလည်းနှီးဆက်ရာကျေးရွာတွေကိုထွက်ပြေးတိမ်းရှောင်နေကြရတယ်လို့သိရပါတယ်ခင်ဗျာ။ဒီတစ်ခါချင်းပြည်နယ်ကသတင်းကိုဆက်ချက်ပါတယ်ချင်းပြည်နယ်မတူပီမြို့နယ်နဲ့ဖလန်းမြို့နယ်တွေမှာအကြမ်းဖက်စစ်ကောင်စီတပ်နဲ့ချင်းဒေသကာကွယ်ရေးတပ်ဖွဲ့တွေကြားစက်တင်ဘာလ25ရက်နေ့ကတိုက်ပွဲတွေဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီဘက်က5ဦးသေဆုံးတဲ့အပြင်10ဦးထက်မနည်းဒဏ်ရာရသွားတယ်လို့ချင်းတပ်ဖွဲ့တွေစီကနေသိရပါတယ်မတူပီမြို့မှာရှိတဲ့စစ်ကောင်စီခရိုင်ရုံးနယ်ငလိုင်ရွာကြားမှာအကြမ်းဖက်စစ်ကောင်စီတပ်နဲ့ CDF မတူပီကြားတိုက်ပွဲဖြစ်ပွားရမှာစစ်ကောင်စီဘက်က4ဦးသေသွားတယ်လို့10ဦးထက်မနည်းဒဏ်ရာရပြီးCDF ဘက်ကလည်းရဲဘော်တို့ပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့ CDF မတူပီကသတင်းထုတ်ပြန်ထားပါတယ်။အလားတူဖလန်းမြို့နယ်သူဖေကျေးရွာအတွင်းလှည့်လည်နေတဲ့အကြမ်းဖက်စစ်ကောင်စီတပ်ကိုချင်းမျိုးသားအဖွဲ့ချုပ် CNO CNDF ကနေတိုက်ခိုက်ရမှာလဲစစ်ကောင်စီဘက်ကတအူးတေဆုံးခဲ့တယ်လို့သိရပါတယ်။ဒါ့အပြင်အကြမ်းဖက်စစ်ကောင်စီရဲ့ချင်းပြည်နယ်မတူပီအခြေစိုက်ခလာရ140တရင်ကတပ်ဖွဲ့တွေကမတူပီဟာခါလမ်းမိုက်မှာစစ်ကြောင်းထိုးနေတယ်လို့လဲ CDF မတူပီကနေသတင်းထုတ်ပြန်ထားပါတယ်ခင်ဗျာ။အခုတခါစကိုင်းတိုင်းမြို့နယ်မှာ
စနေဘာလ25ရက်နေ့နေ့လယ်ပိုင်းကအကြံဖတ်စစ်ကောင်စီရဲ့ထောက်ပို့စစ်နှဘိန်ကား6စီးပါရင်နှန်းကိုဒေသကာကွယ်တပ်ဖွဲ့တွေကနေမိုင်းခွဲတိုက်ခိုက်ရမှာကားတစီးပျက်စီးသွားပြီးစစ်ကူလာတဲ့စစ်ကောင်စီဘက်ကခြေချင်းစစ်ကြောင်းကိုပါထပ်မံမိုင်းခွဲတိုက်ခိုက်ရမှာစစ်ကောင်စီတပ်သား2ဦးသေဆုံးသွားတယ်လို့5ဦးဒဏ်ရာရသွားတယ်လို့မြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးအဖွဲ့ CDSOM ကသတင်းထုတ်ပြန်ထားပါတယ်။စကိုင်းကနေမုံရွာဘက်ကိုလာတဲ့စစ်ကောင်စီရဲ့စစ်နှဘိန်ကား6စီးပါရင်နှန်းကိုမြင်းမူမြို့နယ်ဂွေးပင်တော်နဲ့ပိုးမင်းကြီးကင်းရွာကြားမှာ CDSOM နဲ့မဟာမိတ်တွေကဗေဒတာမိုင်း10လုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။တိုက်ခိုက်မှုအတွင်းကားတစ်စီးကတော့လုံးဝပျက်စီးသွားတယ်လို့လည်းထုတ်ပြန်ထားတဲ့ဗီဒီယိုမှတ်တမ်းမှာပါရှိပါတယ်။အဲ့ဒီလိုစစ်ကောင်စီတပ်ရဲ့ထောက်ပို့ရင်နှန်းမိုင်းခွဲခံရပြီးတဲ့နောက်ချောင်းဘက်ကနေခြေချင်းထွက်ခွာလာတဲ့အင်အား80ပါစစ်ကောင်စီတက်ခြေချင်းစစ်ကြောင်းကိုဂွေးပင်တော်ကျေးရွာအနီးမှာဗေဒတာမိုင်း9လုံးနဲ့ထပ်မံဖောက်ခွဲတိုက်ခိုက်ရမှာတော့စစ်ကောင်စီဘက်က2ဦးနေရာမှာတင်ပွဲချင်းပြီးသေသွားတယ်လို့9ဦးကတော့ဒဏ်ရာရသွားတယ်လို့ CDSOM ကထုတ်ပြန်ထားပါတယ်။အဲ့ဒီလိုတိုက်ခိုက်မှုတွေကိုတော့ဒေါ်လာရင်းအင်အားစု10ဖွဲ့ကနေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာ။အခုတခါမကွေးတိုင်းကသတင်းအနေနဲ့မကွေးတိုင်းပေါင်းမြို့နယ်ကျက်စုအိုင်းရွာကိုအကြမ်းဖက်စစ်ကောင်စီတပ်ကဒီကနေ့စက်တင်ဘာလ26ရက်နေ့မှာမီးရှို့ဖျက်ဆီးနေတဲ့အတွက်ရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေရတယ်လို့ We Left မြိုင်အဖွဲ့အစည်းကနေသိရပါတယ်။အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းဟာမြိုင်မြို့နယ်အနောက်ပိုင်းကနေပေါင်းနယ်အဆက်ကိုစက်တင်ဘာလ25ရက်နေ့ညပိုင်းကရောက်ရှိလာပြီးတော့ဒီကနေ့မနက်9နာရီလောက်မှာကျက်စုအိုင်းရွာကိုဝင်ရောက်စီးနင်းမီးရှို့ဖျက်ဆီးနေတာဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီအကြံဖတ်စစ်ကောင်စီတက်စစ်ကြောင်းဟာမြန်မြို့နယ်မြောင်ပိုင်းကန်ဒီပြူစော့တီရွာမှာအထိုင်ချတက်ဆွဲပြီးတော့မြိုင်နယ်အတွင်းစစ်ကြောင်းထိုးနေတာဖြစ်တယ်လို့အခုဆိုရင်မြိုင်မြို့နယ်နဲ့ပေါင်းတဲ့အဆက်ကကျေးရွာတွေကိုဝင်ရောက်စီးနှင်းပွေနှောက်နေတဲ့အပြင်ဒီကနေ့မနက်မှာတော့ကျက်စုအိုင်းရွာကိုမိရှို့ဖျက်ဆီးနေတာဖြစ်တယ်လို့သိရပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်တက်ကနေဒီကနေ့နေ့လည်းကင်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ Thank you.